ทุ่งนู่นเบก้างูอายุตายวันเองเราไม่เช่นเราจีมาราสุโรงานนี้เนี่ยเราอุดรธานีเขาเนี่ยวิมีมาสร้างเสียงจิ้มบัวฮะตัวบาลุตยายองตายาราดงอ๋อตัวมาชิวเนี่ยโกเวียทุ่งนู่นยาเลยสุเรจาวทุ่งนู่นมีด้านสุวะวิคันเสียงจิ้มเนี่ยเฮ้ยดูดิโดไม่เคยเล็กที่มาเสียงมาจาวเออ อินยาลูกตามีอาเซ่ห์ไม่บุกเข้าเลยไม่รู้เลยที่ไหนเอ้ยถ้าพี่จะเล่าดูอินยาลูกตามีอะไรเอาเดินไม่จับมาโอ้ยเจ๊กี้จะเล่าให้ฉันมาเอาเองถ้าเราเป็นสิ่งอาเจนี่อาเฮ่ไม่รู้เลยสิว่าเฮ่เชื่อกันเชื่อฟังกันเลยแต่ทุ่งนี้จะรวมเรื่องหรอจ้าพี่จะเล่าดูอินยาเนี่ยโกทุ่งเนี่ยน่าจะเจ๊น่าจะสาจูดูละโกทุ่งเหี้ยอุลีอาถ้าพี่ไม่ได้เจอสิ่งนี้ตัวเฮ่อินยาเอาเสบุเลยตัวมันน่าจะจับเอาเฮ่ไม่พิจิ
啊，这牛嘿，以前啊嘞，阿弟自家嘞表弟奶奶，别阿的把我说啦，我偏得从那边，住的偏，这独人奶奶，别阿有要得奶钱，钱也没少，哎呀，老那太得钱，咦，老的卡要比谁？妈，爷爷阿奶奶，我通欧呢，阿金嘞没阿偏得阿稳，啥酒啥干嘛？那么你出给我吧。我给出给你吧。高明，他说人，哎，你啥结果得得撇？有那点变的吗？这妈妈爱啥就是吧，沟通等他吧。妈，一面是嘛，等下他能是不？是吧。妈一面哈，他也不念中啊，因啊比较松多的路，妈一面也没见到对面脱手他吧。妈一面比较松多人好不是，沟通那口也来多了。妈一面哈，我也跟你妈，我又不要骗你中，你看你等下今年的路数怪多的是吧？哦，好吧的。好吧，妈，一面，弟弟恰恰身上被骗了。妈，一面在眼睛里呢，拐抓被人闹，沟通呢，拆迁对他呗。拆迁没对吧？不是。好呗，沟通呢没对的嘛，没有养家的路呢，出呢哦，妈一面对吧。这猫来啥嘞？母的妈的，你老对吧？哎呀，哎，接受的嘛嘞。妈，一面哈，啊，路面个拉坡的嘛，广东人说了哦，好吧的啦。好吧。广东人说了，妈，一面我七路、九路、八班的路挨的哦，是吧的啦？是吧。哎，你路挨的也南面的哦，表表来嘛？表表来嘛？咱们明天没去，这句话啥来比的？这句话现在是干不完的。也吧，也吧。妈，一面我，这那没事啊，没工，知道吧？这下头前面有这么小摊子呢，是吧？困不着吧？困不着吧？这下头前面是，这么多大米啊，这拍个也赶上规矩没记住嘛？这妈说了先嘞，也赶紧办些你也打沟通了，爹娘没得保险，也赶紧你娘也办拿住了。没说台湾的啊，这妈都得三百单当爹妈的。哎，老家也嘛记住呢，没打住啊，怕别老娘得啥这样的，过天这样的嘛，等俺娘来来住了，这妈没这嘛。心里没没跟个俩，这妈讲讲比方些。大家这么表演嘛？这么苦累他的工啊，沟通那家的工我嘛是。第四个，这么等你哦，那些年我这么见面表了吧？沟通我没打住啊，提供啊沟通那家的工我嘛好苦了，这么年嘛的，这么白山白皮肉来穿嘛的，屋里那来清差嘛的，提供我来添差开嘛的。第一天我们的地下水没了，这么好清楚吧？
ပထမတော့ကျမစိတ်ညစ်လုံးလုံးရှက်လဲရှက်လို့ကျမကိုကိုကိုတတ်တယ်ဖို့ထီအောင်ကျမစဉ်းစားမိပါတယ်ရှင်ဒါမဲ့အမေကကျမကိုဆုံးမပါတယ်မိမတယောက်ရဲ့ဘဝဟာအပြိုဘဝမှာတော့အသက်ထက်အရှက်ဟာအရေးကြီးတယ်တဲ့မိခင်ဘဝကိုရောက်တဲ့အချိန်မှာတော့အဲ့ဒီအသက်တွေအရှက်တွေတဲ့ကိုသားသမီးရဲ့အသက်ကရေးကြီးတယ်လို့ကျမကပြောပါတယ်ဒါကြောင့်မို့ကျမအခုရင်ဆိုင်နေရတဲ့အမှုမှာမတော်တဆရှုံနှိမ့်သွားမယ်ဆိုရင်တော့ကျမဒီကလေးကိုဖြစ်အောင်မွေးပါမယ်ရှင်ဘာဖြစ်လို့လဲဆိုတော့ကျမမိခင်တယောက်ဖြစ်သွားလို့ပါပဲကျမမှားခဲ့ပါတယ်ဒါပေမဲ့ကျမထပ်မမိုက်တော့ပါဘူးကျမလည်းဘာမှမဟုတ်တဲ့အညာတရမိမတယောက်ဟာအခုလိုရုံတော်ရှိမှလူတွေအများကြီးဝိုင်းကြည့်နေတဲ့ရှိမှမိခင်ပီတာကိုစူးစမ်းနေတဲ့အချိန်မှာပဲကျမလွယ်ထားရတဲ့ကိုဝင်ရဲ့ဖခင်ကငွေကြေးအင်အားတွေဒဏ္ဍာရီအင်အားတွေတုံးပြီးတော့ဖခင်အဖြစ်ကရုံထွက်ဖို့စူးစမ်းနေပါတယ်ကိုထုံးရှင်ဒီအမှုကလွတ်အောင်ရုံးချင်ရုံးနိုင်နေမယ်ကျမရင်ထဲမှာရှိနေတဲ့ရှင်သူရဘယ်တော့မှရုံးမထွက်နိုင်ဘူးသူရစကားပြောပါမယ်ကျမကကွန်းထောင်ကတယောက်ပါတမန်ဝအဖြစ်ကျမကိုချစ်ခင်တဲ့သူတွေပိုးပန်းချင်တဲ့သူတွေများပါလေရှင်ဒါပေမဲ့ကျမပြန်ပြီးချစ်တော့ပြန်ခဲ့တဲ့သူဟာကိုထုံတယောက်တည်းပဲရှိတယ်ဆိုကျမတငယ်ချင်းနေတတ်တယ်ရှိပါကျမနဲ့ကိုထုံအတူတူနေခဲ့တဲ့ပတ်ဝန်းကျင်ကကျမတို့နှစ်ယောက်အချင်းချင်းမရဖြစ်တယ်ဆိုတော့တတ်တယ်ပြုပေးကြပါမယ်ရှင်ကိုထုံးနဲ့မိဘများကျမတို့နှစ်ယောက်လက်ထပ်စာချုပ်ကိုတနည်းနည်းနဲ့ဖျောက်ဖျက်ခဲ့ပြီမဲ့ကျမတို့လက်မှတ်သွားထိုးစဉ်ကမှတ်တမ်းတင်ပေးခဲ့တဲ့ရက်ွက်လူကြီးကမှတ်တမ်းစာအုပ်နဲ့တူတတ်တယ်ဝင်ပေးဖို့ရုံတော်ရှိကိုလည်းရောက်နေပါပြီရှင်ဒါဟာကျမတို့သားမများပိုက်ဆံပေးထားလို့ကူညီကြမှာမျိုးမဟုတ်ပါဘူးရှင်လောကမှာငွေကြေးတဲ့မြစ်တာတရားကိုနေရာပေးတာကောင်းမြတ်တဲ့မင်္ဂလာဆိုတာကိုတက်တေပြုကြမှာပဲဖြစ်ပါတယ်မတရားမှုဝိုင်းဝန်းတိုက်ထုတ်တတ်တဲ့ရွာသူရွာသားတွေအားလုံးရဲ့ကျေးဇူးကျမတသက်မမေ့ပါဘူးရှင်အမီမတရတာနည်းမများဝမ်းလို့ထင်တယ်ဆရာကလေးတွေရအောင်လို့စိတ်မြင့်ဆုံးတော့နည်းနည်းနည်းများလေးမှသမီးရေတရားရုံးမှာသူကြီးပြောခဲ့တာရေမြေကျင်နဲ့ပါရင်နော်သူကြီးကတော့စိတ်ထဲမှာပေါ့သွားတာပထမပိုင်းကမမေကနည်းနည်းစိုးရိမ်နေတာနောက်ပိုင်းရောက်လာလေးလေးသူကြီးကမိခင်စိတ်များလာလေးလေးပဲမြေကျင်နဲ့တည်းသူကြီးရဲ့အမေကလေအခုသူကြီးလေးတယောက်ငွေထားရုံနေမဟုတ်တော့ဘူးအမေတယောက်ကိုပါငွေပေးလိုက်နိုင်ပြီမသိမြအေးမြမရှုံးပြပါလားนี่รู้สึกจินตนาได้ทีงาต้องมาหมดละแกล่ะရှင်บาลาหลุดออกพยายามเนี่ยวินชะหูละล่ะย้อเสียชินเตียยิ้มมาเปียวရှင်กูเปลี่ยนหลุดโอ้อะคูงาลาละกาลูกเดียวตีရှင်กิสาด้วยป่ะงามาอย่าได้เล่นนี่สุยดูโยกาวนูโยกาวชินีอย่าบาพี่มาไม่ตีเนาะชินีกองป่ะเออတော်မှနဲ့အမှုကြည့်ပြီးပါဟမ်ဒီမြတ်နော်တရားကြဖို့ကောင်းတယ်နော်ကို့အသားပေါ်ကြတဲ့မိဘွားမှပဲပူတယ်ထင်တာသူများအသားပေါ်ကြတာတော့အဲ့ဒီမိဘွားကပူမယ်လို့များမတွေးမိခဲ့ကြအောင်လားမသိဘူးဟာစိတ်တလို့ပြောကြပါဟာငါအမှအနေထားဒီကနေ့အချိန်နေ့နေနဲ့ထုံးကိုငါကစီစဉ်ပြလိုက်ငါအမအိုငါတီရုံနဲ့ပို့လို့ဖြစ်သွားမှာပေါ့ဟုတ်တယ်မလားဟုတ်ဟာသူကျမ်းမလာရင်ငါဟိုနင်တို့ကိစ္စအိုတဖြည်းဖြည်းနားသွင်းပေးမယ်ဟာဟင်ငါတယောက်တည်းနဲ့တော့နင်တို့ညောင်းငါသဘောတူပြီသားအဲ့တော့ဒီတော့ဟိုဒီလိုလောလောဆယ်မှာအမှုကြေးပြလိုက်ဟိုမသိမြငါမားတွေတွင်ကတောင်းမှာလေဟာ
เนาะโอ้อีเมียเอ้ยอีเมียแลงาได้ตะดิอีเมียไงไปแม้งาลีลีเนี่ยต้องมามาเลยอ่ะเนาะคู่หาจม้าซ้องဖြတ်จิกะยีไม่จีอูจม้าตะมีซันดาอีจีเลยอีเมียโหนิบัวเนี่ยโลอาชิมันตะเมียอ่าต่อบ่าတော့အခုကျမအမှုကြည်အေးပေးရမယ်ဆိုရင်ကျမလည်းတခုတော့တောင်းဆိုခြင်းတယ်ကျမလွယ်ထားတယ်ကိုဝန်ဟာကိုထွန်းအောင်နဲ့ရတယ်ဆိုတာကိုဦးလေးယုံကြည်လားလက်ခံလားလက်ခံပါဒါဆိုရင်ကိုထွန်းအောင်ကိုရတင်ရရမလူများရှိမှာမအခုလွယ်ထားရဲကိုဟာသူ့ရင်သွေးပါဆိုတာကိုကြင်ညာပေးပါသူဝန်ခံပြီးရနဲ့ကျမအမှုရုပ်သိမ်းပေးမယ်ဒါဟာကျမရဲ့နောက်မဆုတ်တဲ့ဆုံးဖြတ်ချက်ပဲနိုင်မှာပေါ့ငါတို့ဘက်ကမှန်နေတာမှန်နေတာလေတသိအမှန်နေရှိတာဒီလေးချင်းလေးတွန့်ကြည့်နေထုံးရှင်တို့ရောက်တော့မရအေးနေရှင်နေလားအေเดียวเนี่ยเดียวเนี่ยจ้ะหญ่าเลยว่ะเอี้ยหมี่ยวจนคูปีบีเตยวนเล็ดแทบปองตื่นขึ้นดาจ้ะเอี้ยหมี่ยวอคูเหลวงาได้กูเนี่ยจนเยสินด้วยผิดมาจนเยสินด้วยเสสๆๆจนเยชินดุยซิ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 จินโนยชินดุยซิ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 ตะมาจีจีเจนัสซวายุเกมาเรตะมาจีจีเจนัสซวายุเกมาเรตะมาจีจีเจนัสซวายุเกมาเรเอี้ยเอี้ยเจซุเต็มมาเลยนี่ไหนกว่าพี่ดิฮะคุณรู้เอซีปีว่าแล้วบ่กล้าเลยโหแน่แหมะได้ตัวตบอมะทาเนี่ยบ่กว่าโหถ้าหาอนิดด้วยตะเกลือออกมาบ่เนาะย่อเอี้ยเอี้ยอ่ะต้อมมันมาฮะคุณรอเนี่ย
ငါ့ကိုနားလဲခွင့်လို့ပြပါအမေနေကောင်းတဲ့နေ့ကျရင်ငါပြန်လာခဲ့ပါမယ်ခုငင်းအတွက်ငါအားလုံးတာဝန်ယူပါရစမကလေးอ่ะအဖေမပေါ်တဲ့ကလေးဆိုပြီးလူပေါင်းလဲမှာမျက်နှာငယ်ဟဲနေမှာပို့ဒီကလေးရဲ့အဖေကရှင်မဲလို့အားလုံးကသိပြီးတယ်ဘုရားသာကိုတော့တာဝန်မရှိရဲပဲနဲ့ဗျာကျမနာနာကြမလို့ရှင်မယူရဲတာဝန်ကျမယူကြမယ်မိခင်မြစ်တာတွေမိခင်အားမှန်နေတယ်ကျမအားလုံးကိုရင်ဆိုင်ရဲတယ်ရှင်နဲ့ကျမနဲ့ကျမဘာတင်မတော်ချီရောชีอีลีไก่ที่มาเนี่ยเนี่ยจม่ามวยบัวเกเรชาติมิเกมีจม่ากระโดดเกบาเรมีหลีเนี่ยดูเนี่ยมีเนี่ยดูเนี่ยหลีกายายบีบีเนี่ยตลอดเตเปปีนี่จม่านอกแท้มาจนเนาะมาဒါကြောင့်ကျမအမားတွေနဲ့ပေးချမ်းနေဒီဝန်ကျင်ကိုကျမထားရခဲ့ပါပြီ။မင်းအမင်းနဲ့တူတဲ့မင်းမင်းနဲ့တူတဲ့မင်းမိမိစိတ်ဆန္ဒပါမယ်။ဟာနီဖြစ်ဖြစ်ပြင်းပြဒုက္ခဒုက္ခလာလက်ခံတယ်။ဒီအတိတ်ဟာကျမမွေးမဲ့ရင်သွေးလေးကိုမစွန့်ပြေးစေချင်တယ်။ကျမအဝေးကြီးကိုသွားပါတော့မယ်ရှည်သည့်မြည်သည့်မှာအမေချစ်တဲ့ကလေးလေးမင်းတို့စာမျက်နှာအတွက်တွေ့ရင်းနိုင်မှာစမ်းခုချိန်ကစားပြီကျမဟာအမေကျမရင်သွေးလေးကိုလိမ်မအောင်ကျမတင်ကြားပြရရမယ်ကျွန်တော်တသက်လုံးမပြောမဲ့စကားကကျွန်တော်လိမ်မာပါတယ်ဆိုတဲ့စကားပါပဲဟုတ်တယ်ကျွန်တော်လူမိုက်ပါဒါပေမဲ့ကျွန်တော်ချစ်တတ်ပါတယ်ကျွန်တော်ရှင်းပြချင်ပါသေးတယ်ဒါပေမဲ့ကျွန်တော်ကိုနားထောင်ပေးမဲ့သူကတရားအောင်မှမရှိဒါကြောင့်အရက်နဲ့ပဲစကားပြောရတော့တာပဲကျွန်တော်အေးမြစီကပြန်လာတဲ့နေ့လမ်းမှာတလန်းလုံးတောက်သွားလာအိမ်လဲရောက်တော့ဦးလေးကဓာတ်နဲ့စောင့်နေတယ်ကျွန်တော်ခေါင်းကိုခုတ်ပါစေဆိုပြီးခေါင်းထိုးပေးတယ်ဒါပေမဲ့ဦးလေးကမခုတ်တဲ့အပြင်သူ့ကိုသတ်ပြီးမှအေးမြစီကိုပြန်ပါတဲ့အေးမြတို့အိမ်ကိုလာတဲ့နေ့ကတနေရာမှာဝိုင်းကောင်းနေဆိုပြီးကျွန်တော်လာခေါ်တယ်အဲ့ဒီနေ့ကကျွန်တော်ကြီးနိုင်တာပဲတလောကလုံးမေ့လို့ဟွန်းနောက်မှသိရတာအားလုံးကတမင်အရှုံးပေးနေကြတာကိုတကယ်တော့ဖဲနိုင်ပြီးဘဝရှုံးသွားတာကကျွန်တော်ယုံချင်းသွားတဲ့နေ့ကလည်းကျွန်တော်လူမှန်းသူမှန်းမသိအောင်ပောက်ထားတယ်အိမ်မှာအမေကလည်းအိပ်ရတဲ့လဲလို့အမေချမ်းမာစေခြင်းယုံတော်ကမေးသမျှကိုမဟုတ်ပါဘူးလို့ညင်းပေးပါတဲ့ကျွန်တော်ခေါင်းထဲမှာမဟုတ်ပါဘူးကလွဲပြီးဘာမှမရှိဘူးဦးလေးတို့ဆင်းတဲ့အမှုကရှုံးနေပြီဆိုမှအေးမြမှာကိုဝင်ရှိကြောင်းကျွန်တော်သိရတယ်ကျွန်တော်နဲ့အေးမြအချင်းတင်မရဖြစ်ကြောင်းအေးမြလွဲထားတဲ့ကိုဝင်ဟာကျွန်တော်သွေးဖြစ်ကြောင်းပြောပြနိုင်တဲ့နေ့ဟာအေးမြကကျွန်တော်ပိုက်ဆံတွေနဲ့ပစ်ပေါက်ပြီးကျွန်တော်ဘဝတည်းကအပြီးအပိုင်ထွက်သွားတဲ့နေ့ပါပဲကျွန်တော်အေးမြအိမ်ကိုလိုက်သွားပါသေးတယ်ဒါပေမဲ့ဘသူမှမတွေ့တော့ကျွန်တော်အေးမြကိုရှာခဲ့ပါသေးတယ်တွေ့နေကြနေအေးမြအေးမြ
အမေအချင်းကြီးလည်းမကောင်းတော့ဘူးသူမျက်လုံးမမိတ်ခင်သူသဘောကျတဲ့သူနဲ့လက်ထပ်ပေးပါတဲ့ဘဝမှာကိုယ်လှုပ်ချင်တာတွေအားလုံးလှုပ်ခဲ့ပြီးပြီဒီတခါတော့သူလှုပ်စီချင်တာကိုလှုပ်ပေးလိုက်ပါတော့မယ်ကျွန်တော်အတွက်အရှုံးဟာအမေအတွက်စိတ်ချမ်းသာမှုအမြတ်ကလေးထွက်ပါစေအဲ့ဒီစိတ်နဲ့အမေသဘောတူတဲ့မန္တလေးကပွဲစားကြီးသမီးစင်စင်နဲ့ကျွန်တော်လက်ထပ်ဖို့ကောင်းညှိလိုက်ပါတော့တယ်ပေကဘာပေနေရအောင်ဘလောက်ပဲပြည်ပြည်ကံကြမ်းရဲ့စီဝိုင်းနေရတော့ဘသူမှလွတ်အောင်မပြေးနိုင်ပါဘူးအမေနဲ့အဖွားတို့ဟာအမရပူရာဆိုတဲ့တောင်မြို့ကိုပြောင်းပြေးလာပြီမရှိမနှောင်းမှာပဲအဖေကမန္တလေးကိုရောက်လာပြီကျွန်တော်လူလောကရဲ့ဆာရောက်တဲ့နေ့မှာဖေရတော်ဆင်းဆင်းနဲ့မင်္ဂလာဆောင်ခဲ့ပါတယ်အမေရဒီအဖြစ်အပျက်ကိုပြောပြနိုင်ဝမ်းနဲ့ကြည်ပွဲဖို့မဟုတ်ပဲဘဝမှာမလိမ်မညာပဲရဲရင်ရင်ဆိုင်ဖို့တတ်တည်ရှိဖို့ဆုံးမခဲ့ပါတယ်ဘဝဆိုတာမျိုးနဲ့နိုင်စုပေါင်းထားရမှာကျွန်တော်လူမန်းစားတိတက်စားဒီနေ့မှာအမေပြင်းနေအကြောင်းပါပြီအမေရင်းထဲကိုလိုက်သွားတယ်အေးရှင်ပါမေးမေးတမီးရဲ့ဘွားအမေကပြောတယ်နေမှာလွမ်းဖြစ်ကြရဲအများကြီးပါတဲ့တောင်သမိုင်းကိုလွမ်းရင်အင်းကြီးရှင်ကြီးကိုဖြစ်ပြီးလွမ်းဖြစ်နေကြလို့အင်းကရကန်းစင်လေးကိုလွမ်းရင်လည်းအင်းထဲမှာရှိတဲ့ရကန်းစင်လေးကိုအများကြီးဖြစ်ပြီးလွမ်းဖြစ်နိုင်တယ်စကိုင်းတောင်ကြီးကိုလွမ်းရင်လည်းရှမ်းတောင်နန်းလေးကိုဖြစ်ပြီးလွမ်းဖြစ်နိုင်တယ်ဒါပေမဲ့အမေမှာတော့အစားထိုးစရာသမီးမရှိတော့ဘူးတဲ့အဲ့ဒါကြီးအားလုံးကအခုပြောင်းပြန်ဖြစ်သွားပြီအမေတို့ဘဝပိုင်ရတဲ့ဟော်ရီကျင်းလေးရေရကန်းစင်ရင်ငါသမီးကိုပဲအမွေပေးခဲ့ရမှာပဲဒီတော့မှချက်သမီးတို့တော့လေသမီးကိုခွင့်တော့ဘူဒီရနာစလို့ချင်းဒီလိုမျိုးပြီးတယ်အဲ့ဒီသမီးအမေကိုနားလဲခွင့်လို့ပြီးပါဟုတ်အမေတောင်းမှန်တယ်ခဏပါဆိုရစကားအမေကအမေကိုတောင်းမှန်ပြောရမှာမင်းအမေကတောင်းကျေနွမ်းလာပါဘုရားအမေကျေစုဘာမှမဆက်နိုင်ဘူးဒုက္ခလေးကြီးတယ်ပြေးတယ်အမေရဲ့အမေရဲ့ဆိုတာသားသမီးကိုဘယ်နာဟုတ်လို့ပြန်လို့ဒီမှာငွေမရှိတော့ဘူး။မသမီးကိုအမြင်ကျင်ရပါလေ။ဒီနေ့အမေကိုဆက်ချမ်းအောင်ဘာတစ်ခုမှမလုပ်ဘူးကြည့်ရပါဦး။သမီးအမေကိုဒီနားလေကိုအမြင်ကျင်ရတယ်။သမီးအမေကိုဒီကျေးဇူးဆက်ချမ်းတကယ်ဆက်ချမ်းအောင်စေချင်တယ်။မေဘာလုပ်ပြရမလဲ။
အမေမီးလေးကိုပညာရဖြစ်အောင်မွေးပေးစမ်းအမေအဲ့ဒါလိုချင်တယ်အမေကသမီးကိုအမေထက်သားအောင်အမေထက်မြင့်မြတ်အောင်လုံးမပေးနိုင်ခဲ့ဘူးသမီးကအမေမီးလေးကိုအမေထက်သားအောင်အမေထက်မြင့်မြတ်အောင်လုပ်ပေးပါတချို့ကိစ္စတွေမှာဘာကြီးဘုန်းကြီးနဲ့တိုင်မယ်အမေဘာကြီးဘုန်းကြီးကိုအခက်ပေးပြီငါသမီးသားသမီးဆိုတာမိဘကျေးဇူးကိုအကုန်စင်အပြည့်စုံဆက်နိုင်တယ်ဆိုတာမရှိခဲ့ပါဘူးတကယ်တော့ကိုယ့်ရဲ့မျိုးဆက်တစ်ကိုကိုယ့်ထက်သားအောင်လုပ်ပေးတာအကောင်းဆုံးကျေးဇူးဆက်နေပဲသမီးအမေကိုကတိပေးစမ မမေစကားတွေနားထောင်ပြီးမမေအလုပ်တွေဝိုင်းကူလုပ်ပေးတာစောင့်ရှောက်တာပေါ့တားရဲ့အမေကောင်းမှုကုသိုလ်လုပ်တာကိုနောက်ဆာမတင်အောင်ကူညီတာကိုလည်းကုသိုလ်ရတာပဲအရေးကြောင်းရှိရင်လည်းရှိလို့ရှိရင်ဘုန်းကြီးရှိကိုပြေးလာခဲ့ဘာမှအာမနေအေးပြီးတော့นี่โอ้วินลาเสียสกาပြောအောင်မယ်นิตาเอจောนิตาเอจောငါเจ้าသားတွေเนี่ยအတူတူဗုဒ္ဓဘာသာစာမွေးဘောဝင်ဖြည့်ခိုင်းရင်တာ तू ကပထမရသွားတယ်ဗျာအေးပထမရဒီကောင်ညာတက်တယ်ကောင်ပညာရေးမှာထိုးပေါက်မဲ့အကောင်ငါသူ့ဇာတာကိုတွက်ချက်ကြည့်ပြီးပြီအဓိပတိဘွားစနေသားအေးနင်းလည်းပဲตุปัญญาเยกองๆตื่นနိုင်မှုအတွက်ကုရိယာစုဆောင်ထားတော့ငါလည်းကြည့်မနေပါဘူးဟာဒါပေမဲ့အနိစ္စတရားတို့ကိုချမ်းသာပေးမှာမဟုတ်ဘူးလေဒါကြောင့်မလို့နင့်ကိုပြောထားတာပါပါဗျာတပည့်တော်မှတတ်နိုင်ဆုံးစူးစမ်းပါမယ်ဆိုးရင်သွားလာဆယ်ဘီစီတတ်ချင်ดูเพียงเลมอนปนน่ะแล้วกูอลุไม่ไล่อ่ะกูตะกมายี้เนี่ยจังครับบ้ามาไม่ซ้อยมาเนี่ยดีกองอ่ะตู้เนี่ยจี้เนี่ยดันหายาดาตองกะยุไม่ใส่เนี่ยกองดันหายาเองไอ้ดันเนี่ยตันอ๋อบวชกูออมเงินผู้ยากอ๋อลงไม่กองอ่ะอะตาลีตาละดามาซี้ตัดตัวมาမြတ်တော်မိခင်
မြင်မတော်ဦးမကကြူသည်လက်ဦးစရာမိမတာတို့မိခင်ရင်ငွေตาเงยป่วยไปอันนี้ไหนถุยกาจินนาเทไหลโนจูไตจุยตากูมวยเกยินทวยหลุมะเมอยวยยาวอยู่ยอเมโนโกเลสโมเลไอ้กูกันด้วยโอ้ไถ่ติงกาปุจุลุจ้วยสักขาเปเลโนโบมะจีเจสุรวยโกสัตตะจีโบมะตะตาဤကဘာလောက၌ဖရာယဟန္တာပစ္စည်းကအမေနုဘုစာယုဧဝကန္နာဂျေဇုတော်အခြင်းများလောက်ကိုသာအမေသာငယ်နုတုံပြန်ပြုတ်နိုင်ရှာနိုင်တူမမြင်အနန္တစကြဝဠာရေးကြည်ချမ်းမြဆန်းစားတော်ရာလောကနဲ့မှမိခင်ပြမတဲ့နိုင်ကောင်းမဦးနိုင်ချအခါကအမေကိုကြော့ကသာဘာကိုလာမယ်လူတိုင်းအောင်လာမယ်တို့ကြောင်းရောက်ခဲ့တယ်ဆရာကြီးကပြောတယ်ဒီဒီမျိုးနဲ့လည်းဘောကြောင်းထမရတယ်ဟဲ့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 ထမရနီတယောက်ထဲရတာဟာငါဘယ်တော့မှရတယ်ငါဘယ်တော့မှရတယ်ဘယ်တော့မှရတယ်ဟုတ်တယ်အန်တီရဲ့တတန်းလုံးတစ်ကြောင်းလုံးနေမှာထမရတာမဟုတ်ဘူးဒီမျိုးနယ်လုံးမှာရထမရတာအန်တီရဟောမလူအနာမမမေ့တာဒီမှာမွေးရကြွနေကြတာဟာဘာသမီးတွေအကြောမှုနဲ့အဲ့ခံရမယ်လေဟုတ်ပြီမင်္ဂလာမင်းသေးလားဟုတ်တယ်တွေ့လားမင်းကျွေးရင်လည်းရတယ်တော့ဒီလိုကတော့အမေကအကျော်ကျွေးပါငါကတော့နင်တို့အချင်းနဲ့မြေုပ်ကျွေးပဲကျွေးပါစာအောင်ကျွေးကျွေးမင်းအဲ့ဒါပဲကျွေးနောက်ဘောနောက်မင်းချင်ဆက်ကြည့်ဖြစ်ပါငါသားကိုဂုံပြူတဲ့နေနဲ့ဟင်းကောင်းကောင်းချက်ကျွေးမယ်။ကျော်စရာကြီးမရ
妹，妹呀，你早看呀，我妹。ရှုပ်နေအချိန်မှာဖုံဖုံရငေါ့အိမ်ပြန်ခိုင်းနေအကြောင်းတခုတော့ရှိမှတင်နေဖယားကြီးလားဦးထုံတော်ဆင်းဆင်းဆိုပါလား
ဒါဆိုရင်ခုနအကြောင်းပေါ်မှာတွေးခဲ့တဲ့အလူတားရဲ့ကာကြီးဦးတွန်းကငါ့အဖေပေါ့ဟာလက်ဆက်သက်တော့ဒီအလူဖွဲရအဖေနဲ့သူ့ရဲ့နောက်အိမ်တော့မွေးရတဲ့အောင်ရှင်ပြူတာပေါ့